ပန်းကလေးကပန်းကလေးဖြစ်ရတာတိတ်ဆိတ်ပါပုံမရဘူးသူ့မှာရင်ခုန်စရာဂါဂါနန်းနာမရှိကွယ်တို့ရဲ့မှုယုံလှယုံနဲ့ပန်းတပွင့်ရဲ့ဝတ်တရားကုန်မတဲ့လားပန်းကလေးရေမင်းစိတ်ကူးလေးနဲ့ငါ့ကိုပြက်ပါတစ်ချက်ပြင်းရင်တကောင်ကြရမယ်လို့စနေရသည်လုံးလုံးကို့မှာမေတ္တာတရားကိုပြောပြဖို့ရေမိပြည့်စုံတဲ့ခန့်ခန့်ကြီးကြက်ရိုက်နေသူပန်းကလေးရေနှလုံးသားတွေကလေရင်မြန်တွေအတန်ပဲကြားနေရအိုဆုံးလွာပါတာကနေနောက်ဖေးဝင်းတရံလေးပြက်နေတာအထိအချစ်မရှိရင်ဘယ်ရာမှပြန်ကောင်းလာနိုင်မှာမဟုတ်ပါဘူးပန်းကလေးရေစောင့်ဆိုင်မှုတွေကြံ့ကြာလို့ဆန္ဒတွေအိမ်မက်ထဲပွင့်ကြကျေစင်ညရဲ့ဘူးစင်လေးအောက်မှာအချစ်နဲ့ကပါအိုအောင်မင်းအောင်မှုေးလို့ပန်းကလေးရေခြေချော်လက်ချော်အလွမ်းလေးတောင်မင်းမရသင့်ဘူးလားရှေးရည်စက်တွေချောကလက်ထဲထည့်ပြီးမင်းအတွက်လက်ဆောင်ပေးခြင်းနဲ့ကွယ်တို့ရဲ့မှုယုံလှယုံနဲ့ပန်းတပွင့်ရဲ့ဝတ်တရားကုန်မတဲ့လားပန်းကလေးရေလမ်းထိပ်မုံဟင်းကားဆိုင်လေးကနေနိဗ္ဗာန်အထိမင်းနဲ့အတူသွားခြင်းနဲ့နေ့တွေညတွေတစ်ခုပြီးတစ်ခုအရစ်ပြုံးသွားလိုက်တာဒီတဆောင်းကုံလဲကို့မှာပေါင်မုံတစ်လုံးဟောင်းတယ်လို့ဟောင်းယုံတာဒါပေမဲ့သူ့မှာရင်ခုန်စရာဂါဂါနန်းနာမရှိပန်းကလေးရေပန်းကလေးရဲ့ကောင်းခင်မြင်မြန်အရွယ်ရောက်စေခြင်းလားပေါ့နင်းကြတာနေထွက်တာပန်းပွင့်တာပြီးတော့ကြပြရွတ်တာတဘာဝတရားကိုမှမယုံရင်မင်းနဲ့ငါဘာကိုယုံမလဲမောင်သိန်းစော